ဒီနေ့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 
ဒါဆိုရင်ဒေါသကိုကျွန်တော်စားထားတယ်။ဘာဖြစ်လို့ဒေါသများနေတာလဲဆိုရင်စัจကျင်ပဲသူက။ဒေါသများတာဒီမေတ္တာနဲ့လို့။ဒါကြောင့်မို့ဒေါသနေအောင်ကျွန်တော်မေတ္တာနဲ့စားထုတ်မယ်နော်။မေတ္တာအားနေတဲ့ပုဂ္ဂိုလ်ကဒေါသကြီးတယ်။ဒါဆိုမေတ္တာနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြအောင်ပါပေါ့နော်။ ပြီးတော့အိဒါဘာဖြစ်လို့များတာလဲအိဒါနဲ့ဆက်ကျင်တဲ့ကမုဒိတာအကောင်းမြင်တဲ့စိတ်မရှိတဲ့ပုဂ္ဂိုလ်တွေကဘယ်လိုနေနဲ့မှသူများကိုလက်မခံတာဘူးမုဒိတာကအကောင်းမြင်တဲ့တာချမ်းသာတဲ့ပုဂ္ဂိုလ်ကိုချမ်းသာပါစေအစဉ်ပြေတဲ့ပုဂ္ဂိုလ်ကိုပိုပြီးစဉ်းပြေပါစေဒါအကောင်းမြင်တာအင်္ဂလိပ်ကတော့ appreciate ပေါ့နော်အကောင်းမြင်ဘောတာရှိတဲ့ပုဂ္ဂိုလ်ကအိဒါမရှိဘူး အဲ့ဒါရှိတဲ့ပုံကိုရလေအရေးသွေးမရှိတဲ့ပုံကိုလေအကောင်းမြင်တဲ့စိတ်ကိုမွေးရင်အဲ့ဒါဖြစ်စေအကြောင်းမရှိဘူးတဲ့ပြီးတော့မက်ဆီယာဘာဖြစ်လို့မက်ဆီယာရှိတယ်လဲရှိတယ်ဆိုတော့သူကကရုဏာကိုကျင်းစာတရားခေါင်းပါတဲ့ပုံကိုရမက်ဆီယာများတယ်မက်ဆီယာရှိပြီဆိုတဲ့ကကိုကျင်းစာမရှိဘူးမင်းတို့လိုရင်မင်းတို့ရှာပေါ့ငါ့ပြိမဲ့ခံရှာရတာငါ့စီမှာလာပြီးမတောင်းနဲ့လာလို့မခံနဲ့ လာတောင်းတဲ့ပုဂ္ဂိုလ်လာလူခံတဲ့ပုဂ္ဂိုလ်ကသမင်းတနက်စာတော့ပဲတောင်းတာပါကိုယ်ပိုင်ဆိုင်တဲ့ကားကိုတောင်းတာမဟုတ်ကိုယ်ပိုင်ဆိုင်တဲ့အိမ်ကိုတောင်းတာမဟုတ်မြေကိုတောင်းတာမဟုတ်စာနာခြင်းကိုခြင်းစာမှုမရှိတဲ့ပုဂ္ဂိုလ်ကမရှိရမြားတယ်ပြီးတော့ကိုကိုစားအရာရာကိုပေါ့နော်အရှိကိုအရှိတိုင်းလက်မခံတဲ့ပုဂ္ဂိုလ်တွေပြီးတော့ဖြစ်ပြီးသားဟာကိုမမေ့တတ်တဲ့ပုဂ္ဂ
မယောနဲ့နော်ကိုချစ်တဲ့သူပဲကြည့်ရင်ဟုတ်ပြီနော်ကိုချစ်တဲ့သူကိုချစ်တဲ့သူပဲကြည့်ရင်တဏ္ဍခန္ဓာချစ်တဲ့သူတန်းကိုကြည့်ရင်မေတ္တာမမင်းနဲ့နော်မယောနဲ့နော်စာသင်ပြီးကျော်ထွေးတဲ့အတွေးတွေရှိနေသေးမယ်ဆိုရင်ဒါစာသင်ရမရဘူးဘုရားတော်မေးပါဘုရားတော်မမေးပါနဲ့ဘာဖြစ်လို့လဲဆိုတော့ရှုပ်ရှက်ခန့်နေလို့တိုက်ရမေးလို့ရတယ်ဘိုင်ဘယ်ထဲမှာဘုရားနာပဲရှိနေရတယ်မေးပါအေးမေးတယ်လဲလမ်းမေးလို့ရပါတယ်မရှင်းရင်မေးပါနော်အခုကြည့်လူတွေပြောနေတယ်မင်းကိုမေတ္တာရှိတယ်ဆိုတဲ့စကားရဲ့နောက်မှာမင်းကိုဆိုတာဘုရားအလုံးမဟုတ်ဘူးတူတယောက်တည်းကိုပြောတာအဲ့ဒါကျန်ပြောတယ်မင်းကငါတဏှာရှိတယ်ပြောတာပဲအဲ့မေတ္တာဆိုတဲ့စကားလုံးနဲ့တဏှာကိုဖြောက်ထားတာသူကကျေနပ်နေတာပဲမေတ္တာမဟုတ်နော်တဏှာဒီလောဘရဲ့ကုစားပြုမေတ္တာဒီဒေါသကိုဖျက်တဲ့တရားအဲ့ဆိုရင်ခန္ဓာကိုချက်ချက်ပုဂ္ဂိုလ်တိုင်းပေါ်မှာထားတတ်မှမေတ္တာဟုတ်ပြီနော်အဲ့ဒါကြောင့်သူကနေပြီးတော့ဘေးရန်ကင်းကြပါစေဘယ်တော့အတွေ့တွေ့တော့အတိုင်းကိုလေသူရဲ့စိတ်ထဲမှာဘေးလည်းမတွေ့စေချင်ဘူးရံလည်းကင်းစေချင်တယ်ဒါမေတ္တာရဲ့သဘာဝဟုတ်ပြီနော်ဒီတကူတည်းမဟုတ်သေးဘူးကိုစေရဲ့ကင်းစေချင်တယ်စေစေရဲ့ကင်းစေချင်တယ်ဘဝကိုချမ်းသာဆိုတာဖြတ်သန်းစေခြင်းနဲ့လေ့ကျင့်ပါဠိကအာဝေရဟောတုအပြပိသဟောတုအနိကဟောတုဒုက္ခိအတ္တနံပိဟရံဒါမဲ့ပါဠိနဲ့ပြတာဘုံဘာသူမြေတာဆိုတာစိတ်ရဲ့ခံစားမှု language မဟုတ်ဘူးအာဝေရဟောတုအပြပိသဟောတုသမောဘယံကင်းပါစေပါဇက်နဲ့ဆိုနေတာလေဒါ language ဘုရားက feeling ကိုပြောတာမြေတာဆိုအဲ့ဒါဗမာပြည်မကွဲသေးဘူးလွတ်လပ်ကူကူပဲဘယံကင်းကြပါစေရှည်ရနိုင်ရှိတော့ဒီလိုမျိုးဆိုရင်မကောင်းဘူးလားဆိုတော့ကောင်းပါတယ်ဒါပေမဲ့မေတ္တာမစစ်သေးပါဘူးမေတ္တာဒီစိတ်ထဲမှာရှိတဲ့အရာကိုဟောက်ထုတ်တယ်ဟုတ်ပြီနော်ဒါဆိုရင်နံပါတ်၁ဘယံကင်းကြပါစေနံပါတ်၂ကိုယ်စင်ရကင်းကြပါစေနံပါတ်၃စိတ်စင်ရကင်းကြပါစေနံပါတ်၄ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါလားလူတဲ့လူတဲ့ဟာကိုယ်စင်ရချင်းကင်းပြီမဲ့လို့ဘဝတစ်လျှောက်လုံးအဆင်ပြေပြေဖြတ်တတ်ဖို့မလိုတတ်ဘူးအဆင်ပြေမှုကတစ်ခါကျရင်တစ်နှစ်လောက်ခံတာမျိုးရှိတယ်နှစ်နှစ်လောက်ခံတာမျိုးရှိတယ်တစ်သက်လုံးမဖြစ်နိုင်ဘူးဒါဆိုရင်စိတ်ဆင်းရဲတာလည်းဒီတိုင်းပဲစိတ်ဆင်းရဲကင်းနေတယ်ဆိုတာပျော်ရွှင်စရာတွေ့နေတော့ခဏပဲလေထာဝရပျော်ရွှင်မှုမတွေ့နိုင်ဘူးဒါကြောင့်မို့သူကအမြဲတမ်းပျော်ရွှင်မှုကိုပိုင်ဆိုင်ပါစေခဏတာမဟုတ်ဘူးဒါမေတ္တာနော်အဲ့ဆိုရင်ဦးဇင်းတော်မေတ္တာထားတာနဲ့မေတ္တာပွားတာမျိုးကိုကြည့်ရအောင်မေတ္တာမေတ္တာထားပြီးတော့မေတ္တာပွားမတူပါဘူးဇံရခြင်းရင်ပွားရပါတယ်ဇံကင်းခြင်းရင်ထားရပါတယ်ဟုတ်ပြီနော်ဒါဆိုကျတော့ပရမအဆုံးထားကြရမြတ်စွာဘုရားကပေါ်သံပြီးမှရှိတယ်ကြောင်းဘောဓိတာယုံဘုံကြီးတွေလေရံဖြစ်ကြတာရံဖြစ်ကြတာသူမှန်တယ်နေမာတယ်ညင်းကြတာအဲ့လိုညင်းတာကိုကြားတဲ့ဘုရားကသွားပြီးတော့ဖြောင်းပြတယ်မရှင်တို့တယောက်နဲ့တယောက်သိခံကြမိတ္တထားကြအဲ့ဒါကိုဗာပြန်လျှောက်လဲဆိုတော့ရှင်ဘုရားရှင်ဗျာကြောင်းကြမယ်ဒီပါဗျာဒီလိုပြဿနာဒီလိုရှင်းပါမယ်ချစ်စရာကောင်းလိုက်တာဖះကိုအကြောင်းပြုပြီးဝိုးလာတဲ့ပုံပုံတွေကဖះကိုကန့်ထုတ်တာဒါဒေါသပဲဒေါသရဲ့လို့ဖြစ်လာပြီးဆိုရင်ချစ်သူမရှိဘူးခင်သူမရှိဘူးကျေးဇူးရှင်မရှိဘူးဖះမရှိတရားမရှိတန်ခါမရှိဘူးတိုင်းတလောက်ကြီးညိုတဲ့ပုံပုံဖြစ်နေပါစေဒေါသကြီးချက်ထွက်နေတဲ့အချိန်မှာသွားပြောကြည့်ဆက်လိုက်အဲ့ဒါဒေါသကိုမထတာကောင်းလို့
ตาลันเนี่ยเปียดอดตาเนี่ยมิตรตาโกชินปยาเสจินนะเปียดูนี่ก็นานเลยเสจินนะแล้วอย่างเปียไม่มีอะไรประมาทเนี่ยก็ออดันบีสอดีกว่าโกดีดันจังหวะนี้ดอดันเนี่ยเปียโกปาทุกที่ตาลอมอยู่ยาเรนนะบอมเอรี่คงยืดอยู่เลยดูเลยก็ไฟปอกเข้ามาบ่เนาะสนับยาละเนี่ยเอาเสีย ดีแล้วพยายามกูจ้องอยู่ไปโวลาเดปกุบีกันพยายามกูปาทุเดสุรอที่พงยิรุกูประตูมาสมลาวเนี่ยเอี่ยววิบันดานเอพิเดนามจูบุเนาะเอพิเดนสุรามีชีดาโกตินาวิบันดาจารอชีดาโกเดียวละอะกูพงยิรุมาเนียดาโกเอริมิวมาชีเดตระกาเดกะล้มว่าสมลาวน้องนายาบีมาแง่ดูนี่ เจ้าประตูแม่น้ำทำไมบ่กูเรียนมองเนาะยันทำพิมพ์ไม่กูเลยแล้วส่วนยันน่ะคือตัวอะไรไอ้บ่กูเลยตอนนี้มูดูตาหูเข้าในนี่มีดาโฟราเบ่ตอนนี้เรียกพี่อาก็ปัทโอกันเนาะเป็นตัวชีวารอจังด้วยชีเดดไอ้มันนี่ละก็นูรุระดอสุนูรุระสิวชาวตัวละบ่เลยแล้วส่วนยันเชนูรุระมีเลย ตั้งอาตมาเป็นลมยืนในทางยาเลยนี่ดัดทาร์ว่าเราขนาดเล็กนะนี่ดัดทาร์บ่งในประเด็นที่เจอเลยอายุแก่วัยแก่มโนแก่เช่นพี่อาร์เลยคิดว่าเราต้องมาในขณะกาลมา กายกันมิดาเย่วัยกันมิดาเย่มโนกันมิดาเย่ตรงมาเนี่ยนิทานจาวาเลยพี่อาร์ตาเรามาเห็นด้านจีดีโน่ตอนนั้นพี่อาร์มีเรื่องลูกยูนิทานตัวเล็กเว้ยกายกันมิดาตุ้งนวดขันดาโกชิดขันดาโกชิดเด็ดเว้ยกายกันมาเนี่ยหมาเนี่ยกว่านักกูเนาะมีหมาสุดอ่ะกูเชื่อมาชีนิรงค์เดียวละ เด็กก็จะคุณน้องมาชีเดชเดี๋ยวเราเด็กยิ่งข้าเสียชีดาเป็นพี่พี่ที่มีสิเลสียชีดาเป็นพี่พี่เป็นเจ้าแต่เชียแต่เชียเลวเสียชีดาเป็นพี่พี่ประตูลูกท่านเลยส่วนเดียวไปร้องมาดูว่าอุปยาเลยทำไมเรื่องเจ้าเลยเด็กผู้โบราณที่ท่านเป็นปองยังไม่ได้ดูแต่เชียลูกบีบาร์เลยชีอุมาชีมีชีบุส่วนเดียวเป็นคนรู้ไม่ติดด่าไปที่เราไม่พี่ด่าเลย ไปบอกว่าเดียวโอ้งาเจ้าคนว่าเรื่องกับพี่อามาบอกที่ได้มาเป็นสุนทรเจ้าเจ้าได้ข้ามมาเรื่องยาวเด็กคงยิบย่อมาบอกเนาะเรื่องยาวเด็กบอกว่าที่มีสิ่งเล่มเปลี่ยนไปดูท่าไหมหลายเด็กข้ามมาอยู่ที่นี่คงไม่บอกถูกไหมแต่ไม่บอกเนาะแต่ก็ยังมาเด็กตายกันมีเด็กไปเจอเราไอ้บอกว่าในเราสงสารพี่ท้าด้วย ไม่รู้ว่าพี่เบี้ยจังใครรู้ว่าพี่เบี้ยแต่เบี้ยจังแต่เบี้ยกูสิบีเดนี่ยังก็คู่กับพี่เนี่ยเดียวแต่เช่นรู้บีเดอะกงลงมาเล่าเด็ดพี่ตะคุณเนี่ยเนี่ยมีดอมีดาชิตาบีรู้บีดาบ้าเลยอาจารย์บอกเนี่ยหมอเนี่ยบอกวันสิ่งนั้นที่ได้ไหมเนี่ยหมอเนี่ยกูชิมาชิเดคำมาเลยดูเนี่ยเนี่ยตาจูชิเดสกาวเลยที่ว่าเบี้ยบาร์เลย พี่รู้กองเองกองเดียดันชิจูบาร์เลยมากองมากองเดียดันที่รู้สุนิจาบาร์เลยน้องกูมาเลยเว้ยที่บอกว่ามากองจังรู้ว่ามาเบียบูอ๋อไอ้บอกว่าลีตีตัวร้าคุณจริงๆเนี่ยเป็นไงบ้างมาเบียบูจะไม่ชิบูกองดาวเว็บเบียบาร์เลยนะว่าจริงๆมิดะน้องกูมิดะจ้ารู้ชิมาเซมเบียดาดุยดุยเซมเบียดาดุยดุยเรียนกินสิจริงๆเนี่ย ผู้เสียสิ่งเสียกินสิ่งเดียวว่าผู้เชี่ยวชาญตัวพิการสิ่งเดียวชิมมาเกเรกันลูริกันชิมมาส่วนหันสองบิดอ่ะมิดตาชิจิอ่ะเราได้เนี่ยทำไมตัวเองต้องกูจะเลิกกับว่าอ่ะฮันดาเริ่มยาละทำยังไม่ชิบูจังหวะนี้เปลี่ยนช่วยตัวได้ข้ามมาเลยไหมบีแอนกินส่วนเนี่ยตัวละ90กูพี่รู้ผู้เสียสิ่งเดียวเนี่ยผู้เสียสิ่งเดียกินส่วนเนี่ยตัวละ90กู พี่รู้เช่นยันตอนนี้ดีในใจผมมิดาอาบาร์เลยนะกายกันมิดาหัวใจกันมิดาเลือกกันมิดากองในดาวเว้ยกองในดา
ဘောဓိတာအောင်ကြောင့်မှရှိတဲ့ဘုံကြီးတွေနဲ့ဝါတော့မှရှိတဲ့ဘုံကြီးပါသွားစေဒါပဲအချင်းပဲ practice ပါဘောဓိတာအောင်ကြောင့်မှရှိတဲ့ဘုံကြီးတွေကတပန်းနဲ့တပန်းသေခံကိုငါတော်တဲ့ငါတက်တယ်ငါ့ကိုလာမထိနေဆိုရင်စိတ်နဲ့နေတာဟိုးအဲ့ဒါမနှောကံမေတ္တာပြည့်တယ်ငါ့ကိုလာမထိနေဆိုတော့ထုတ်ပြောလိုက်တော့ဝေစီကမေတ္တာပြည့်သွားပြီးတော့သူ့လောက်ကငါလောဘိစံလောဘူးအနမဆိုင်ဘူးငါမှမကြိုက်တာ
คิวไซด์ดาดีก้องบายทําไมอติมาป่าได้คิวไซด์หมู่อ่ะสอกาละตัดเลยดีคลีรู้ดิจี้ละได้คําอเมซอติขึ้นมาติมั้ยขึ้นขึ้นมาบ่ทีนั้นเว้ยมีบ้าดิบลาเป้คิวไซด์ได้เปียวๆมิตรมาป่าเว้ยเนี่ยอติมาป่าเป้มาป่าเว้ยเนี่ยคิวไซด์โหลတော့ไพรซันตาละเว้ยมนาบาเนี่ยเนาะเตียได้เปียวบาคิดโหลเลยเนเนอะแต่จี้ละได้คําอติญานเนี่ยปะเตบีသင်ပေးတာမရှိဘူးမေတ္တာနဲ့ပတ်သက်သင်ပေးတာမရှိဘူးဆိုရင်သူတို့ကြည်လာတဲ့အခါမှာမိဘကိုပြန်ကန့်နေပြန်ဘေးကပြောတယ်ငါတို့အိမ်ကတော့ဒီလိုမျိုးမဟုတ်ဘူးငါတို့မိဘကတော့တားလိုလက်တယ်တားပြောတယ်သူလည်းလိုလက်ချင်တာကိုငါတို့မိဘကတော့ဘာမှမသိပါဘူးပါလေနေတိုင်းနဲ့အမေဖေကအပြစ်ပြောလာတယ်အဲမိဘတွေကိုယ်တိုင်ကလည်းမေတ္တာပါတဲ့အပြုအမူအပြောဆိုအတွေးခွန်နဲ့နေဖို့လိုအပ်ပါတယ်အရာရာတော့အပြစ်ပဲမြင်နေတဲ့ကိုယ်လည်းအပြစ်ကင်းတယ်လို့မဟုတ်ဘူးအဲဒါကြောင့်တာသမီတွေကိုကိုယ်တိုင်ကလည်းကာကံမေတ္တာနဲ့ကုညီလောက်ကံပေးဖို့လို့တလို့ဝေစီကံမေတ္တာနဲ့ဖိမှဖို့လိုအပ်တယ်ဘနုကံမေတ္တာနဲ့စိတ်ဓာတ်ကောင်းအောင်နေထိုင်ဖို့လိုအပ်ပါတယ်ရှိသလားမင်းဘယ်လိုဖြစ်လဲမသိဘူးအတော်ရှားပါတယ်အဲဒါကြောင့်မြတ်စွာဘုရားပါဠိလျာတော်မှာသွားခင်ပေါ့နော်ရှင်နုရောဒတို့သွားတွေ့တာတဲ့အေးမှန်တာပဲအဲ့ဒီဇတ်တော်ကြီးအဲ့ဒီဝတ္ထုဖတ်ပြီးတော့လေကိုယ်ရဲ့ဉာဏ်ဖြင့်မှုတွေကိုယ့်အတော့မကြောက်ဘူးအားလုံးဘွားကနေပေါ်လာတာဥစဉ်တော့လေတိတ်နေတတ်တာပဲသူများကြောက်သွားလဲပဲကိုယ်နဲ့မဆန်းသေးလို့ကိုယ်လည်းမဖြစ်သွားဘူးလူကောင်ချက်အောင်ပါပြည်တယ်ဆိုလူချက်တာလေအာရှင်များမသူများကြောက်သွားလို့မသိတော့လုံးရင်မှားလို့မီးလေဘယ်စမ်းမရှိဘူးလားမီးလေပါပေါ်မှာမီးဘူးကောတညမို့ထားမိတာတော့မှမရှိပဲနဲ့မလေဘွားချင်တာဘွားချင်တာလူတွေလေတကယ်တော့ကြွားနေလို့ပါကံကောင်းမှုကောင်းတဲ့ပုံစံကြီးပြောမှာကောင်းတာအဲဒါကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာလောကံပေးရမယ်ကုညီတဲ့စကားဖေးမာတဲ့စကားပြောရမယ်စိတ်ထားမှန်မှန်ရှိရမယ်ဒါထားတဲ့ချက်ဟုတ်ပြီပွားမယ်ပြန်ပွားတဲ့အခါမှာဦးဇေတော်ကမေတ္တာပွားပြီဆိုရင်ပေါ့နော်ဘယ်တော့မှမပြောမေတ္တာပွားဘူးကဒီလိုဒီမှာဆိုရင်မေတ္တာပွားဖို့ညီတွေများအားယူပေးထားတယ်မေတ္တာပွားမယ်ပို့ပို့တယ်။ပွားလဲဆိုတာနော်မစ္စည်းဖွင့်တာမဟုတ်ဘူးနော်မစ္စည်းပေးထားတာ။ထားတာကမစ္စည်းဖွင့်တာလား။မစ္စည်းပေးပြီဆိုတာလက်ရောအကုန်လုံးချုပ်ထားတာ။โอ้အဲ့ဆိုရင်မေတ္တာပွားမယ်ပို့ပို့တရား။ဒီလားယူပါ။ပွားမယ်ဆိုရင်ပြောတာပေါ့။ဒါဆိုရှင်မဒီလားမရှင်းပွားလို့မရဘူးလား။ဩတာမန်မေတ္တာတော့ဖြစ်တာပေါ့။ဇန်ရဂျင်းတယ်ဆိုရင်ပြောတာပါ။စိတ်စဉ်နဲ့ကြာကြာပေါ့နော်။တော်လာနေမိတာပွားလို့ရတာပဲဘယင်ကင်းကြပါစေကိုကြမစေချမ်းသာကြပါစေပွားလို့မရတော့ရတာပေါ့ဒါပေမဲ့လူဆိုတဲ့ပုဂ္ဂိုလ်ကသီလအမြဲတမ်းမှမြင်တာ哦အဲကြောင့်သီလလေးယူလိုက်ပြီးတော့နေစိတ်ငြိမ်ရာကိုရှာဆုညာနေလို့မရဘူးမိတာပွားတာဘာဖြစ်လို့လဲမိတာပွားဖို့သွားဆုညာနေမှတော့ဒေါသထွက်လာတတ်တယ်ဒီကောင်းကြီးကလေအလကန်းဆုံးမသိငါမိတာပွားနေတာသူတို့ကအဲကြောင့်စိတ်ငြိမ်တဲ့နေရာကိုရှာပြီးတော့သုံးစိတ်ကိုငြိမ်အောင်ထားစိတ်ကိုငြိမ်အောင်ထားခရုတ်ခဲဖြစ်နေနေဟုတ်ပြီနော်ဝီဒိုဒီမဲမှာတော့နှစ်ချက်ပြောရတယ်သူကမေတ္တာပွားမဲ့ပုဂ္ဂိုလ်တရားဒေါသရဲ့အပြည့်ကိုသိအောင်လုပ်ပြီးတော့မေတ္တာရဲ့အကျိုးကိုနားလည်အောင်ပြုစားဒေါသအပြည့်ကမနေဘူးလေငရဲတိပူပေးတာပြေကိုကောင်းကျိုးတစ်ခုမှမပေးဘူးအဲဒေါသရဲ့အကျိုးကိုဒေါသအပြစ်ပေါ့နော်တိအောင်တော့ပြီးတော့မေတ္တာကျိုးမေတ္တာရဲ့အကျိုးက7မျိုးရှိတယ်မေတ္တာကျိုးငါပြောကပြရင်ဒီဘဝအာနိသင်ဆိုတာလက်လာမို့7မျိုးရှိတယ်တိအောင်လည်းလောက်ထားကြအောင်နော်တာလမျိုးသင်ပြီးမယ်သင်ပြီးမယ်လောက်တဲ့မိဘတွေကခွင့်ရစီပဲပို့မေတ္တာရှင်ပြဘယ်တော့သင်တဲ့ဖွင့်မလဲသင်တဲ့နေတဲ့ဖွင့်နေတယ်လူကြီးကိုယ်တိုင်ကသင်တော့စိတ်မဝင်စားနဲ့တာသမီးကိုကောင်းစေချင်တဲ့စိတ်ဒါတော့ကောင်းတာပေါ့နော်ကိုယ်တိုင်ကောင်းရင်သူကောင်းအောင်လုပ်ပြီးလို့ရတာပေါ့မေတ္တာကြိုးဆက်တဲ့မျိုးရှိပါတယ်ချမ်းသာအင်းတို့အိမ်မဲဆုပ်ကင်းတာသူခံသူတိတို့တော့စာပပငေးစင်းနပတ်တိဒီဘဝမှာဒီကုန်းလို့ပြင်ပရိတ်တန်တာနာမယ်ပြန်ကြည့်ပါနော်မေတ္တာကြိုးကိုနားလဲအဲ့လိုလုပ်ရင်ဒေါသအဖြစ်မခံနဲ့မေတ္တာပွားမဖို့တဲ့ဒေါသလုံးဝဖြစ်လို့မရအောင်ဟုတ်ပြီနော်ဒါကြောင့်စိတ်ကိုညင်အောင်ထားလိုက်ဒေါသဖြစ်လို့မရအောင်ပြီးတော့ဒီကိုယူမဲ့ကမ္ဘာဆရာစီကတည်ရသင်တဲ့တည်တည်ချာချာသင်ပေါ့ပြီးတော့ငါ
su, sai, sai, wa. Kalau mida buat dengan mana dua, pogo bono, je pogo yang buat. Ida buat yang bono, time biaramu buat yang pogo, time tu mianu. Kalau be pogo cede biar, pogo view sai tu mian, kamu dua bono, tu mian view sai mana tu mian aku terdua dah. Ida time tu mian aku uzam biar, buat yang aku uzam biar. Permasalahan pogo, awasai lah, izin leh mewi lah awasai. Nolong tak jilat jawab ni, nolong tak kau ni ni. Kukuku, biar kena ada modal no, biar kena balui. Jono di biar kena balui, kujang mah sechang dah jawab balui, buah gu chang dah tu apa dah jawab balui. Atat apa buah mah? Peti le tuzin lo, naik tama belum dia. Kuih se yang dua le ti, biro sechang dah le ti, kukuku yang buah. Ia, apa mana? Apa cerita mana? Ia special. Jadi dia juga ni saya ni ni aku juga dia lah. So saya ko ni orang cakap le, buat mereka macam ni betul betul. Le, le, jaja, le, juta lah. Ma, susu, say, say, buat lah. Kita orang mula, no? Jadi. Kita buat mereka buku dia apa? Buku juga nama. Kau tanya juga ni apa? Oh, tu si kan sih le. Apa sih lo le so? Juga buku apa? Tengce dia buku apa? Tengce apa? Semua juga dia buku apa? Teng. Mau ni buku apa? Ini dalam dua buku. Ajar ada biar korang buat, no? Tengce dia buku. Di sini mah video ni mesti dia buku. Bama lah. Tak cerita pokok, tujuh tu boleh mesti boleh. Ni apa biro? Sanjay Melayu ni bono. Sanjay Melayu ni yang membuat, tak yang membuat apa pokok? Tak cerita pokok, ambil apa pun pun, ambil apa pun pun. Tama cerita la sih deh. Alangkah cerita la sih deh. Biro mana pokok orang yang dulu pun pun mabo, dah boleh mesti boleh, tujuh mohon mesti. Tama mohon ane, tama mohon mesti guna. Tapi mo, tama cerita pokok, mita betul mah yang membuat ni. Mita yang buat ni. Ida melabu, tengah lara. Tu jen lara, tu nasi kambing jen lara, tu tanca jen lara. Aso baru tu pung, tap pung lor. Hello, hello, lo dah deh. No, saya muda cerita buku ini mampu neng. Bila tadi mohon ya buku ini buku ini, dah dah, buku tu pernah. Eh, ni buku siapa? Ini mampu neng biola. Senang biola macam ni. Ini, ini. Kuku ini buka, kita buang buang, no? Okay, no? Ne, taman, cedu, taman cedu lo biaya, taman cedu leh silo. Okay, no? Biro, to, le, le, silam cebu, mohon ya mohon. Okay, no? Ne ka, cede. ตามมันเชื่อตัวเขาเชื่อมันเชื่อบุมองเลยมองบุเขียนยอมไม่เขียนไหมตียอมไม่ตีไหมมียอมไหมมีผู้ไหมพี่น้องตัวพี่น้องกันเลี้ยงอยู่ได้พี่น้องเลี้ยงมองดูกูไม่ใจเด็กพวกนี้เลี้ยงอยู่ได้พี่น้องนะถ้าสมมติมีอาตาเชียร์ได้พวกกูจะรับรู้ลมเลยตามมองได้พวกกูรับรู้ลมเลยกูน่าจะเชื่อป่าวนะ ที่เลี้ยงเนี่ยปูรูปีบีสูงยิ่งตาเชิดเด็กบุกบุกปูรูยาบาบีมิตาแข่งชีดว่าเราพิจารณาด้วยตาเชิดเด็กบุกบุกเราแบบบุกบุกเราแบบผมลาเราบุกปีรอน้องส่งกันตาโมเนบุกบุกอันนี้บุกบุกเลยมิตาปูรูยาบาบีมิตาแข่งชีนี่ละกูมามิตาแข่งมีชีวิตเนี่ยโซโซซีซีเชียร์ตาเชิดเด็กบุกบุกตาโมเนบุกบุกมิตาอย่างตัวมันผู้วันเนี่ยแต่ตอนท้ายวิดีโอมิตาปูรูปว่าเราแบบเด็กเกิดอ่ะ เบียงกินยาบาลีกูจะมาเสียชันได้ยาบาลีกูจะมาเสียชันได้ยาบาลีหัวกูชันได้จ้าเจตันยาบาลีทำไมเชื่อตัวดูเลยดมดีหอมหอมบีเนาะคุณรู้มาส่วนนี้ดีบ้างทุกคนได้บ้างเนาะคุณรู้มาตาเชื่อได้มั้งเปล่า
Did I mean say I'd be good? Touch it in a mumbo. My name, your touch it on my people. Touch it, machine, my piece or I'm in Pilate. Machine left it. Who go younger now? That's why me by the pinade, see Adam the Malapinade, beat up son of Alapinade. The Dumas of Pinade. I'm in Chitabo. As I was in the Zoo in Parmazon, who go be in Palalezro, me by see Adam bar. Be in, is it ever the carry? ตาอุซโลนี่เนี่ยกระดาษนี่ตามันฉิดตัวมอมมุงนี่เป้บิซิลิบะตะกะมอมผิดมะล่ะเปียจังๆครับมอมเมียบุจิโรชิยะเลยหอบพี่เนาะตามันฉิดตัวพี่แล้วอเลละปู่ปู่อเลละปู่กูจ้ะรออุซโลเนี่ยอเลชิได้ไม่เมียอเลชิได้ปู่ปู่มาสู่บาสู้อุซโลว่ากูญาโมยวามาดีเลละปู่กูอุซโลจ้องแท้มาแลชิได้เลาะตะมาชิได้ปอเนาะไอ้อโลตะมากูเลไม่ฉิบุเลมุงแมมอมมุงบุตรุบาบามั้ย ปิ่นจ้องแท้มามันแย่ได้ปกติสิดิจ้องยิ้มมันเบ้ตรัวมาสุชิไหนเนี่ยดิจ้องชื่อมั้ยคุยชื่อมั้ยจ้วยชื่อมั้ยตีกองชื่อมั้ยบากองอกงชื่อมั้ยอะสันดิจ้องแท้มาชื่อได้ตรัวอารมณ์อ่ะอเลเลปิ่นดิโยอ่ะดิวันปกติไม่ติดปูพุ่งลงไม่ทินปูเองก็บ่ทาลูกล่ะว่าสอซึ่งจ้องมาเลทอดบ่าชื่อได้ไอ้เลทอดกูจ้องทันไม่ลงทินน่ะถ้าได้หุดตากูซึ่งซึ่งมันดีล่ะโอ้เปลี่ยนไล่ตะลาละเว่นนี่แหละอะกูมา ปูตั้วลงเนี่ยดีตั้วลงเนี่ยตะคาจုံหมดเลยสงสารล่ะเป็นอุ๊ยดิจ้องชื่อมาแค่นี้เด้อคุณเซนเซนดิจ้องเสียรอประมาณเลยปากีสถานชื่อโซนาเป็นเนี่ยโหเป้ป่ะอยู่ไหนไอ้สู้กูนี่เลยส่วนดีอยู่มาชื่อได้ดูอารมณ์อ่ะแลแลเป้ชื่อได้ไม่ชื่อปูมงน่ะมงมองคุณน่ะมาเจอแล้วตะอมงดูไม่ชื่อหูเลยไม่ต้องช่างมาหรอก อันนี้ดาวปู่ปู่ก็ไม่เกี่ยวดาวหมอกูมาชี้ตะละไปปู่อ่ะล่ะนี่ยันดูชื่อเนาะถ่ายไปบ่ยันดูชื่อมันแท้เลยถ้าส่วนนี้นัมเบอร์1ชื่อกูชื่อดากูนัมเบอร์2กูเยตามันชื่อตัวนัมเบอร์3อะไรล่ะปู่ปู่นัมเบอร์4กูมาไม่ชื่อหูล่ะไม่ชื่อหิงชอบล่ะกูทําเลยส่วนนี้ตาอ่ะชื่อได้บ่ถ่ายล่ะไอ้ชื่อกูไม่มาเลยเพียงๆมั้ยกูไม่ไปเลยเพียงๆมั้ย เตรียมได้ไม่ดูกูเนาะมีบางกูตาที่ฉิดได้ดูดิชิเป็นนะบะมาคือดาไอ้นะบะก็ใต้ม้วนอะไรตําแม่ม้วนน่ะเราไม่ชื่อใต้ม้วนน่ะกูอ่ะชื่อกูไม่รู้ถ้าไม่ชื่อแค่ไม่ซูยตัวน้าก็มาตาตัวสิจ้องขึ้นมาเลยยอมมาบ่เนาะตะคาจะไอ้ตัวป้อยๆๆๆไอ้เปียวตัวตัวแจ่มขึ้นมาไม่ตัดไหนกูจ้องขึ้นมาเลยยอมมานี่ดาไม่ตัดไหนกูเลยอเส้นได้ป้อกูเนาะติโกไร เนี่ยตามันจะได้ปะโกต้องอเลละแต่กูมงดูชิงเลตามันมงดูพี่น้องงาติดเชื้อได้ดูชอบติดมงอะไรดูที่ลูกเชื่อตัวอาเซนได้ดีเลยเจ็บอ่ะปุ่มบางบางมันนู่นเนี่ยเบี้ยกินยาบาดีโคเจมาเซชันได้ยาบาดีไม่เมียนเนี่ยนี่เลยเว็บปุ่มเอาไปเนาะตามมิดาบัวละมิดาทาระเย่มิดาบัวละนึกคุยยาบาด ได้ไปเลยดีแล้วสิเนาะอุดรีแม่ใจจ้าบ้างอุดรีแม่มาป่าบ้าเลยมิดาปัวเด็ดด้วยยาละแม่จูบอ่ะขาดยาเลยจ้าเลยถ้าส่วนท่ามิดาเย่ปัวมิดาท่ามิดามาจ้าหรอกูว่ากูเลยเด็ดด้วยตัวมันเบี้ยไม่ชีดูเบี้ยไม่ชีดูเชื่อไม่ชีดูกูเส้นน่ะเกี่ยวกับอะไรเส้นน่ะเกี่ยวกับอะไรพี่เราดูโลกูช่วยชมมอมอีสิลงไหนอ่ากายกันมิดาเนี่ยกูได้เลยวิจิกันมิดาเนี่ยดีได้ไหม ก็เกิดอะไรด้วยกูเลยด่าดิไอ้พวกมันยันดูชีดิปัจจุบันยันดูชีดิกูเกิดอะไรด้วยเบิกเงินตัวอะไรดิพี่รอกูดูความยาวรอกูซีดูความยาวรอกูพี่รอดูตัวมันเลยชอบเกิดอะไรตัวอะไรเอาวิจิกันมิดาไปเอาไปเนาะด้านส่วนนี้ด้านด้านกูอันนั้นอยู่กูด้วยมิดาเลี้ยเจ็บวายไหมมิดาเลี้ยเจ็บวายดิตาตมีจะมีเมียติดตาชอบกันเนี่ยตุ้มยาเท้ากูป้องเท่าไรบ้าง ตาดีเจ้าจ้ามันเนี่ยอาจารย์พี่อาก็ตาบ่าเอทีโอตาเบกุริดามิวดมีอาโลมิวดาอาโลอะไรทุกท่านครับตาบ่าเอทีโอตาเบกุริดาปงดันเนี่ยชีเด็ดระวังกู Kuiru jangan lu cuit tu, bekam mama kuiru. Aitio,
kwe ma. Puri da kweti. Etiyo luma puri da luti. Etiyo nema puri da nati. Akombare. Asa ta dami. Ta suin puri da dama pame. Dami suin eti dama pame. Bo. Tiya dhabe kwe dare. Anya mo amuse me alo. Amuse a alo. Amuse me alo suin lije na gano. Amuse me alo bien kinya baze. Ko jema se chanda ja baze. Wago chanda za piada na ja baze. ก็บ่มีจีนเนี่ยจีนเนี่ยแต่ที่ไอ้เดียวเปล่ามีเนี่ยบ่ว่าเลยพี่มากูริดาเปียงๆว่าเลยอุ๊ยเนี่ยว่าเปียงไล่แต่คําว่ามีเนี่ยเปียวได้ส่วนนี้คุณน่ะเปียวได้รู้บ่ดูเลียเปียวได้ไอ้เลียกูตัดสีบีอ่ารอๆๆปั่วเต็มบ่ฮอดกูตีๆจาๆเตียวกูโผล่ไล่จีนแน่ไปสมมันเอาเตียวเปียงไอ้เราเตียงจีนแน่ไปสมมันเอาเตียวเปียงว่าเลยพี่ละจวนเอ๊ะหลุนๆหลุนๆไม่เอากูแต่ละเส้นน่ะหลุนๆไม่เอากูมิดาโอ้ประมาณนี้ห่าเอาแ
ไอ้นี่ตาลุตองลงขอน่ะบาเจ้าขอมาแล้วไม่ได้กูไอ้เจซูชินเนี่ยบุรีดาบัวดาไอ้ตาอภิเษกไม่คันโบอลูชินก็นี่แล้ว तू จี้เยเอาเด้ก้าวไล่ดาก้าวไล่ดาตามเองอเมียไว้แต่กำมาตาลุขอเลยมีแต่กำมาเปียเปียวจ้วงไล่ดาเปียวมึงเจียวบาตาลุขอมาบาดูเลยสิตาลุขอน่ะก้าวไล่ดาก้าวไล่ดาก้าวไล่ดาบุรีดาโกปုံพอน่ะตมไอ้ตาโกปုံเผ็ดผิดအဲ့ကြောင့်အလူသွားတဲ့အခါမှာဓာတုခေါ်တာကောင်းတာလုပ်တဲ့အခါမှာဓာတုခေါ်တာအလူလုံးမှာဓာတုခေါ်တာမဟုတ်ဘူးနော်ဓာတုခေါ်တာတင်းမင်းစင်တဲ့တဲ့ပုဂ္ဂိုလ်တွေ့တွေ့လည်းပဲကောင်းလိုက်တာကောင်းလိုက်တာတရှင်းလုပ်တာလေကုသိုလ်လုပ်တာလေဘာအိဒါပြန်မအောင်အဲ့လည်းကားပါကွာလူတဲ့လုပ်တဲ့ကိစ္စသူခံလုံးနေတာပြောစရာမလိုဟုတ်ပြီနော်မနေ့စောစောလက်ဆောင်သွားရင်းနဲ့ဆွမ်းလောင်းတဲ့ပုဂ္ဂိုလ်တွေ့နေပဲကောင်းလိုက်တာကောင်းလိုက်တာကောင်းလိုက်တာကောင်းတာလုပ်တာပြောတာနော်မမရဘူးတွေ့ဦးကောင်းလိုက်တာဆောင်းမလုံးနဲ့ငါသိမှာပေါ့မင်းနဲ့မဟုတ်တာလောက်တာဘတော့မှကောင်းတာလို့မလုံးနဲ့နော်မလုံးနဲ့နော်ဟုတ်ကောင်းတာလောက်တဲ့ပို့ကိုတွေ့တိုင်းတွေ့တိုင်းလူကြီးတယောက်ကိုလည်းကူညီတဲ့ပို့တွေ့ဦးကောင်းလိုက်တာလောက်တာအဲ့ဒါအဲ့အကျင့်လောက်တာရမယ့်အတွေ့အကြုံကြောနော်မူရိဒာရှိတဲ့ပို့ကဘတော့မှသိခါမကြဘူးအမြဲတမ်းကြော်ကြားတာဟုတ်ပြီနော်ပြီးသွားပြီမူရိဒာအဲ့လောက်ပဲပြီးတော့တခါမစ်စရီယာကိုတတ်တယ်မစ်စရီယာမစ်စရီယာသူအပရမဆုံးလာတာကရုဏာပြကရုဏာတကယ်တော့ကိုချင်းစာနာပါပဲမစ်စရီယာကမပေးခြင်းမကမ်းခြင်းမကြွေးခြင်းတာဟုတ်ကရုဏာကြတော့ပေးခြင်းကမ်းခြင်းကြွေးခြင်းပေးတာကမ်းတာဆိုမတူသေးဘူးနော်အဲရောသွားမှာဆိုလို့ကရုဏာပေးတာကမ်းတာမဟုတ်ဘူးပေးခြင်းကမ်းခြင်းတို့တက်မဟုတ်ဘူးသူကဒုက္ခမုတ်ဆန့်တူသူတွေးကြုံနေရတဲ့ဒုက္ခကလွတ်ပါစေဆိုလို့ထမင်းငါတဲ့ပုံကိုတရားထမင်းစားရပါစေပိုက်ဆံမရှိတဲ့ပုံကိုတရားပိုက်ဆံရှိပါစေကောင်းအောင်ကြတဲ့ပုံကိုတရားကောင်းနောက်ထပ်တွေးပါစေစသည်ဖြစ်ပေါ်နော်မကောင်းတာကိုကြုံနေကြုံနေကောင်းတာနဲ့တွေးပါစေလို့ထားတာကရုဏာတွေးတွေးမတွေးတဲ့ကိုလို့မဟုတ်ဟုတ်ပြီနော်တချို့ပုဂ္ဂိုလ်တွေကကရုဏာနဲ့ဒါနကိုမကွဲဘူးဒါနဆိုတာပစ္စည်းကိုပေးတာကရုဏာကကျင်နာကိုပေးတာမတူအဲ့ဒါကိုအကျင်နာပေးဖို့သူစိတ်မကူပဲနဲ့ပစ္စည်းမပေးရလို့အေးငါမပေးလဲအဲ့စဉ်းစားတရားချွေးတယ်အမချွေးတယ်အမကိုကိုစားဖြစ်ရောအဲ့ဒါနေတိုင်းလည်းအခုတော့တူလာတာမတူနော်ကရုဏာကအကျင်နာကိုပေးတာပစ္စည်းပေးစရာမလိုအံပစ္စည်းပေးစမ်းလို့ဆိုပစ္စည်းမပေးဘဲနဲ့မနေနဲ့ပေါ့နော်။ဒါနာနဲ့ဖြောင့်လို့ရတာ။ဟုတ်။အဲကြောင့်ပရမသောကျင်နာတောင်ပြုသားရတယ်။ဒုတိယပေးတာလို့ရတယ်။အဲ့လိုကျင်နာခြင်းကိုခြင်းစာတရားကိုကင်းသွားလို့ဒါနာပေးတာကဏ္ဍမရှိတော့ဘူး။အဲကြောင့်လူတွေကပရမသောကရုဏာလေ့ကျင့်ရတယ်။အဲ့လိုကရုဏာလေ့ကျင့်တာဘာလို့လဲဆိုတော့ understanding ခေါ်တယ်။နားလည်တောင်ပြုသားရတယ်။သူကဘလောက်ပဲကြိုးစားကြိုးစားအဆင်မပြေတာကြုံရင်အော်အတိတ်ကကံမကောင်းလို့ကြုံရတာပဲငါနားလည်ရမှာပေါ့ဘာမှအပြည့်ပြောစရာမလိုဘူးလေနားမလဲရင်အပြည့်ပြောတယ်အဲ့ဒါကရုဏာစစ်စစ်ဖြစ်ချင်တယ်ဆိုရင်ကိုချင်းစာခေါ်တယ်သူ့နေရာမှာကိုနဲ့အစားထိုးကြည့်လိုက်ပါငါသာဆိုရင်တော့အော်ထမင်းငတ်နေတယ်ဟိုထမင်းငတ်တဲ့ဒုက္ခတော်တော်ကြီးတာပဲအဲ့ကြောင့်ထမင်းစားရပါစေကိုမှစားစေရှင်ပေးလိုက်ပါအဲ့ဆိုရင်ကရုဏာလည်းဖြစ်တယ်ပေးတဲ့အတွက်ဒါနာလည်းဖြစ်တယ်နော်အဲ့ကြောင့်ကရုဏာအ ਨੇ ဆုံးထားပြရတယ်မပေးနိုင်နေပါပစ္စည်းမပေးနိုင်နေပါကရုဏာစကားလေးနဲ့တော့နှစ်သိပ်ပေးခဲ့ခွာလို့မဟုတ်ဘာလာလို့လားဘာလာခိုးလားမင်းတို့တခွေးရအိမ်ခဏခဏလားဘာလို့အိမ်မှာပျောက်တာများနေပြီအဲ့တခွေးခိုးတာမှမဟုတ်ပဲနဲ့တခြားတခွေးတာရေဒါပေမဲ့လာတောင်းတဲ့ပုဂ္ဂိုလ်ကိုကနှိမ့်ထုတ်တာလေမပူနဲ့ကိုလည်းကြိုက်ဘူးသူမှမကူဘူးနှိမ့်ထုတ်ခံရမှာအဲ့ကြောင့်ဘဝမှာလေလူတရားပုံပုံတွေရှိတယ်ပြီးတော့လုံးသမီးကိုအပြစ်မမြင်တာရှိတယ်လုံးသမီးအပြစ်မမြင်တာကရုဏာရှိတော့ဟာလုံးပါစေဟာသာခွန်းသာခွန်းပကံများလေးဈေးထဲမှာပုံမှာပုံဝယ်လို့ရတာပေါ့အဲ့လိုမျိုးကရုဏာရှိတာနားလည်ပေးတာကိုယ်အိမ်မှာတော့သားမလုံးနဲ့နော်ပကံကိုယ်တော့ရိုက်ခံမှာပဲမတူဟုတ်ပြီနော်ကရုဏာပြီးတော့ကိုစာတော့ဥပ္ပခာ
ကမတ်သက်ကလို့ပါလိရှိတယ်ဆိုတော့ဗာတဲ့ကိုကန်တဲ့ကိုနေတာနော်ဘသူကန်ကိုမှရော့ရူရော့ယူပြီးလို့မြတ်ဘုကမတ်သက်ကအဲကြောင့်သူကန်တဲ့သူနေတာကိုဘာဖြစ်လို့ခံစားနေရတာလဲခံစားရပြီဆိုရင်နောင်တအေးရစိတ်ဆင်းရဲကိုယ်ပင်ပန်ဖြစ်ကုန်ရောဟုတ်ပြီနော်ဒါကဦးဇင်းတို့တင်ရောတင်စင်တိုင်းတင်ပေးတာပေါ့နော်ဦးဇင်းတို့နေတိုင်းနေတိုင်းတွေးကြုံတဲ့အတွေးကြုံကို ပြန်ပြီးတော့လက်တွေ့သုံးချတဲ့ဆိုရင်ဒီပုံစံဖြစ်ချင်မှာဖြစ်တယ်။ဘာကြောင့်ဆိုလိုရလူတိုင်းကိုတွေးနေရတယ်။လူမတွေ့တဲ့လူမရှိဘူး။တကယ်လို့ဒါမနဲ့လင်းကနေပြီးတော့ညအိမ်အောင်နေတယ်ဘယ်သူမှမတွေ့ရဘူး။ကိုတရားတဲ့ဆိုရင်သိတော့တယ်။ဟုတ်ပြီ။အဲဆိုဦးဇင်းတို့တရားလက်တွေ့သုံးချာနေ။မေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့၄လုံးကိုလက်တွေ့သုံးချာမယ်။ အဲ့ဒါမြတ်မဝိဟာရနော်မိမြတ်တဲ့ပုဂ္ဂိုလ်တွေသုံးတယ်ဖြစ်စီမျိုးကျောင်းရတဲ့ပုဂ္ဂိုလ်တွေသုံးတာတော့ဒါအိတ်တမစရာကိုကိုစားမိမြတ်တဲ့ပုဂ္ဂိုလ်ကမေတ္တာကရုဏာမုဒိတာဥပက္ခဒီမှာတော့စဉ်းစားလို့မကြောက်ဘူးနော်မေတ္တာမုဒိတာကရုဏာဥပက္ခမိမြတ်တာအဲကြောင့်ကိုကြိုက်တဲ့ဖက်မှနေပါကျောင်းညချင်းသလားမိမြတ်ချင်းသလားမိမြတ်ချင်းတယ်ဆိုတဲ့စကားနဲ့မိမြတ်ဖက်မှသွားနေုံန
ဆာနိုင်ပါစေခဏနမှာတပုတ်ကွာဒီတဲ့ပူကောင်းတာမှာစာနိုင်ပါစေတက်တာအခုတို့သွားမြို့နဲ့ဟုတ်ပြီနော်ဒါဆိုရင်ဈေးတဲ့သွားမယ်ဗျအရှင်မတွေပေါ့ဈေးတဲ့သွားရင်ဝေချမှာပဲဒီစီတွေဝယ်မှာပဲအမေတို့လည်းပူပြောမယ်ကြက်ဦးပေါ့ကိုကဆက်လုံးဝယ်မယ်ကိုတယောက်ကငါးလုံးဝယ်မယ်တပြောက်ကတစ်ခက်ဝယ်တယ် ကိုယ်တို့ကနေတဲ့တွေးနေတဲ့အတွေးချုံကိုလေချက်ချင်းဖြေရှင်းတာမျိုးမဟုတ်ဘူးဗျအစဉ်ပြေတဲ့ပုံရှိတယ်အစဉ်မပြေတဲ့ပုံရှိတယ်အစဉ်ပြေတာမပြေတာမသိတဲ့ပုံကိုရှိတယ်အစဉ်ပြေတာမပြေတာမသိရင်မြင်တာပဲအစဉ်ပြေရင်မူတည်တာအစဉ်မပြေရင်ကရုဏာပေါ့ကိုကလည်းကျုပ်စလုံးမှာကျုပ်စလုံးထပ်ပြပါဦးနေကောင်းကောင်းလေးယူပြီနော်နောက်တရားလာကျွန်မကလည်းကျုပ်ငါလုံးတော့ပေးပါကြားရောက်နေမနေနဲ့ချက်
เนาะถ้าเราดูเปียวเซอเอมิลี่อเปลี่ยนด้วยอากุตุเมียไล่ตาอเปลี่ยนด้วยอากุตุเมียไล่ตาเนี่ยไม่ใช่หมู่อเปลี่ยนถั่วตากุตุมาท้าตะไล่ตาเห็นมั้ยจิกุตุนี่มิตรกรุณามุริยาอุปัคขาสร้าปิสิตะคู่ไปมาบ่ฮอดกูดิอะติตะคู่ไปดาแล้วเว้ยกุตุผิดดาเว้ยดิอะนูรู้ยังไม่รู้ได้กูบ่รู้รู้ยังไม่รู้ฮู้กูအော်လို့မဆုံးဘူးဒါဆိုမြင့်တဲ့ရုဏမူရဥပ္ပကထားတယ်ဆိုတာရှင်းရှင်းရှင်းလေးပဲကိုလူကောင်းတရားဖြစ်ကြောင်းကိုလူကြတဲ့မှာပြပေးတာပဲလေဟန်လုံးလို့မရဘူးလေနေတဲ့ပုံပေါ်ဖြစ်မြင်တဲ့ပုံပေါ်ဖြစ်လဲလဲပုံပေါ်ဖြစ်ဖြစ်အချိုးမပြတဲ့ပုံပေါ်ဖြစ်အားလုံးကိုလက်လွတ်ရည်တွေပေါင်းတတ်တာလေဒါ flexibility ပဲဒါ quality တစ်ခုပဲအခုမဟုတ်ဘူးနေတဲ့ပုံပေါ်ဆိုနှိမ့်နေတာမြင်တဲ့ပုံပေါ်ဆိုကပ်ဖားပြီးတော့မြောက်ချင်းတာပြီးအချိုးမပြတဲ့ပုံပေါ်ဆိုအပြစ်ပြောချင်းတာမေတ္တာစွာဝေဘာလို့မှမလုပ်ဘာကြောင့်မို့ဘုသူကောင်းမကောင်းကိုပေါ့မကြီးပါလဲအမားပြောတာရှိတယ်သင်ကောင်းရင်ကျွန်တော်မဆိုးပါဘူးရှူတယ်သူကောင်းမကောင်းကိုကောင်းမှလေတော်တော်ခက်ပါလေအဲ့ဒီစိုက်ကိုရုံဝင်နုနဲ့တူတယ်ကိုပေါ့မကောင်းတဲ့ပုံစံကိုကောင်းမှုစိတ်ကိုမရှိဘူးမေတ္တာကရုဏာမူရတဲ့ဥပက္ခဆိုသူများကောင်းမကောင်းကိုကောင်းအောင်ရတာဟုတ်ဘာဖြစ်လို့လဲဆိုတော့ဥစ္စာပွားကူးတဲ့ခါမှာပေါ့နော်မြင့်တဲ့ဘောပိုင်ဆိုင်တာကိုပဲလေသူများကြောင့်ပိုင်ဆိုင်တာမဟုတ်တာကိုကြောင့်ပိုင်ဆိုင်တာလေအဲမဲ့ကျေးဇူးတင်ကိုကောင်းတာကဟိုမေတ္တာကရုဏာမုဒိတာဥပက္ခဆိုတာအပြင်မှာရှိတဲ့ပုံကိုကြည့်ပြီးတော့ကိုကကုသိုလ်ပွားရင်းနဲ့ရလာတာဆိုတော့သူတို့ကိုအတွက်ကျေးဇူးရှင်ပဲလေအဲ့ဒါဘာလို့ပြင်မြင်နေမှာလဲမမြင်ပါနဲ့တော့ပြင်ပါတော့ရှင်ပြရင်ပြောတော့လည်းမရသေးဘူးမှန်ပါတယ်လက်ခံပါတယ်ပြောတော့လည်းမရသေးဘူးလက်ကျင့်ပါလက်ကျင့်ပါပြောပြောလေရှင်းမလား practice makes perfect တကယ်မို့လူတယောက်ပြောရစီတဲ့ဆိုတိချင်းကြည့်လေဟုတ်ပြီနော်ဒါဆိုရင်ကိုနာမှာအိမ်နာမှာပေါ့နော်အတန်ကြီးနေရင်ဖြစ်တာကြာရင်ဆက်တန်ကြာရင်ဘယ်လိုတော့ပြန်မလဲပြန်ကြည့်ပေါ့ကိုရဲ့စိတ်ထဲမှာမကောင်းမှုထင်တဲ့အရာအလုံးကိုကရုဏာထားပြရတယ်ကိုရဲ့စိတ်ထဲမှာကောင်းတဲ့ထင်တဲ့အရာအလုံးကိုမုဒိတာပွားပြရတယ်ဟောဘေးနာအိမ်ကနေတော့ဘုနေစောစောထားပြီးတော့ဩကာသဩကာသတူတူတွေပေါ့လေကျေးဇူးနဲ့မရအောင်ကိုအေးပြိုင်ဘောတာဖြစ်တယ်ဗျလောဘကောင်းတာတော့လို့ကိုမကြိုက်ရင်အာဟုတဖြစ်တာပဲအဲဆိုသူကမနေ့စောစောထားပြီးတော့ဖျားရှိကုန်းနေဟိုးကောင်းနေတာကောင်းနေတာကောင်းနေတာနေတဲ့နေတဲ့ဖျားရှိကုန်းနေပါစေကုသလုံးနေပါစေကိုကုသလုံးမလို့ပဲနဲ့သာဓုခေါ်တာဖြစ်တဲ့အတွက်ကောင်းနေတာပေါ့မနေ့ကမလင်းသေးဘူးဝအော်ဟဲ့နေပြီအော်ဒီလူကြီးယဉ်ကျေးပါစေဒါအိတ်ခန့်ထဲကနေတော့ကုသဖြစ်နေတာနော်အဲကြောင့်သူများအပြစ်မတင်ပါနဲ့ကိုအပြစ်ကင်းအောင်ကြိုးစားဖို့ပဲလိုအပ်တာပါအဲဆိုတော့ဗျာဒေါသနဲ့ပတ်သက်ပြောနော်ဒေါသဆိုတာကမရှိမဖြစ်ဘူးလေပုရုဇေမပြောနဲ့သောတာပန်သက္ကရမနမှာဒေါသရှိတယ်ဗျဒေါသဆိုတာမရှိမဖြစ်တော့မဟုတ်ပေမဲ့ဣဒံမရှိရလို့တော့မဟုတ်ဘူးဣဒံမစ္ဆရိယဟောပုံစံတပ်လို့လုံးအမရှိတဲ့ဘုလုံးဝမရှိတဲ့ဘုဘာဖြစ်လို့ဒေါသကြတော့ရှိတဲ့နဲ့ပြောတာလဲဆိုတော့တစ်ခါချက်ရင်လူမလေးခွင့်မခံနေရှိတယ်ဗျမကောက်ရင်မအော်ရင်အဲ့ဒါဘာလို့လဲဆိုတော့ဒေါသထွက်ပြရတယ်ငေါသိငေါမယ်အပြစ်ပေးတင်ပေးရမယ်အပြစ်ပေးခြင်းတော့မဟုတ်ဘူးဒါပေမဲ့ပုရုဇဉ်သောတာပန်သကရကံတူရအပြစ်ပေးတဲ့ခါမှာဒေါသပါကိုပါတတ်တယ်တရားမှမဟုတ်တာယန္တာမှမဟုတ်တာဒါမဲ့အလွန်ကြုံမဖြစ်အောင်ထိတ်အဲ့ဒါနဲ့ဟန်တော့ရတယ်ဒေါသနဲ့ဟန်တော့ရတယ်အပြစ်ပေးဒေါသထွက်ခြင်းအောင်ဆောင်ပြရတယ်အမေတွေဖေတွေကိုမလေးမဆန်လောက်လာတဲ့သာသမီဆိုရင်အပြစ်ပေးတော့မယ်ဆိုရင်ပြုံးပြီးတော့နာနာရိုက်လို့ဘယ်ရမလဲဒေါသထွက်ပြီးတော့ရိုက်တဲ့ပုံစံတော့မှသူကြောက်မှာပေါ့အဲကြောင့်ဒေါသအတုရှိတယ်အစင်မဟုတ်ဘူးနော်အစင်မဟုတ်ဘူးအတုဟန်လောက်ရတယ်ကိုကနေတော့ခေါင်းဆောင်ဖြစ်လာတဲ့အခါမှာအလုံးမေတ္တာနဲ့အုပ်ချုပ်တာတော့မှန်တယ်လေမင်းတို့လုပ်ချင်တာလုပ်ကြကွာဘေးကင်းမှုပြီးတာပဲရန်ရှင်းမှုကင်းတာပြီးတာတော့မလို့နဲ့လေမရဘူးစီကံရှိရမယ်အပြစ်ပေးတာရှိရမယ်အဲ့ချိန်မှာဆိုရင်အဆင်မပြေတာတွေ့ရင်ပါပါတော့မှာလေငေါတဲ့ငေါအောင်မှာအော်တဲ့အော်အောင်မှာပဲဟုတ်တာဒါမဲ့အိတ်တာမနာလို့တဲ့စိတ်မစ္စရိယဝန်တို့တဲ့စိတ်ကိုကိုစားအနောင်တရတဲ့စိတ်ဘာတော့မှမရှိစေဘူးအပြစ်တော့အကျိုးလုံးဝမရှိဘူးအိတ်တာရှိမှန်းသိရင်အဲ့ဒီပုဂ္ဂိုလ်လူတအမောင်းတယ်ဒေါသရှိတဲ့ပုဂ္ဂိုလ်တဲ့ပုံမောင်းတယ်မရှိရကစီတိတ်တဲ့ပုဂ္ဂိုလ်ဘယ်သူမှပေါင်းမမလို့ကိုကိုစားနောင်တရတဲ့ပုဂ္ဂိုလ်ခဏခဏညည်းတယ်လေမှားမှားဘယ်သူမှမကြိုက်ဘူးနားညင်းတော့ဒါကြောင့်မို့
မရှိသင့်ဘူးအိဒါရဲ့မေစရိယရဲ့ကိုကိုစားရဲ့ဘောထဲမှာအရှိမခံနဲ့ဒါမှကံကောင်းတာကသောတာပန်တဂရကံဆိုရင်တော့အိဒါမရှိရလုံးဝပျောက်တယ်ပရောမနောင်တာမရှိအောင်သူကဒါအရိယဖြစ်ပါလေအမျိုးစဲ့ဘုရုစင်အိဒါမဖြစ်အောင်ဒီဘောတိတ်ပဲပါတယ်ကိုထက်ချမ်းသာတဲ့ပုဂ္ဂိုလ်ကဘာလို့အိဒါဖြစ်မှာတော့ချမ်းသာတဲ့ပုဂ္ဂိုလ်နဲ့ကိုကပေါင်းရင်ကိုကပိုချမ်းသာမှာပေါ့သူကကိုကူညီမှလေကူညီနိုင်တဲ့ပုဂ္ဂိုလ်တရားကိုအိဒါဖြစ်တာတော့မိုင်းမဲတာမရှိဘူးမရှိရဘာလို့ဖြစ်မှာလဲကိုပေးမှဖြစ်မဲ့ကိစ္စတကူဘာဖြစ်လို့ဒီကောင်ကြီးကဘာဖြစ်တဲ့ညာဖြစ်တဲ့ကိုပြည့်စုံဖွင့်နေမှာလဲဗျကိုကူစားလိုက်ဒီတိုင်းပဲကိုတွေးမှဖြစ်မဲ့ကိစ္စဘာလို့တွေးမှာတော့မကောင်းတာမတွေးနဲ့လေဗျကောင်းတာတွေးနေပေါ့ကိုကိုကိုမလေးစားပါနဲ့လူတွေကလေကိုကိုချစ်တယ်ချစ်တယ်ဆိုတဲ့စကားညောင်းမှာကိုကိုကိုသိစမ်းမဲ့မသိသိစမ်းနေတတ်တယ်အကူသူတွေလောက်တတ်တယ်စိတ်ဆင်းအောင်လဲတွေးတတ်တယ်အဲ့လိုလူတော့မိုက်တာဘယ်သူရှိမှာလဲဗျကိုကိုချစ်တယ်ဆိုရင်အကုသို့လည်းကင်းအောင်နေရမယ်အကုသို့ကင်းအောင်နေတဲ့အပြင်စိတ်ချမ်းသာအောင်နေရတယ်ကိုကိုစားများတဲ့ပုဂ္ဂိုလ်ဘာလို့မှစိတ်မချမ်းသာဘလောက်ချမ်းသာချမ်းသာဘလောက်ပဲစင်ပြီးပြီးသူ့ကိုယ်သူနှင်းနေပြီးမဖြစ်တတ်ဘူးဒါကြောင့်ချစ်တယ်ဆိုရင်ပေါ့နော်ကိုကိုချစ်တယ်ဆိုရင်အကုသို့ဖြစ်မခံပါနဲ့နော်အဲ့ဆိုရင်ဒေါသအိဒါမရှိရကိုကိုစား၄ပါးအဲ့ဒီ၄လုံးဒီဒေါသမူစိတ်၂ပါးကိုဖြစ်စေပါတယ်အဲ့လိုဒေါသမူစိတ်နှစ်ပါးဖြစ်စေတဲ့အတွက်ကျွလုံးမှာ do is right ဟုတ်နေပါအဲ့ဒါစဉ်းစားကြည့်အောင်ဒေါသမူစိတ်ဒေါသမူစိတ်နှစ်ပါးဒေါသရဲ့ခြေရာဒေါသရဲ့ခြေရာကသောကပရိဒေဝဒုက္ခဒေါမနတာဥပါယတာဒေါသဖြစ်ကြောင်းဒေါသခြေကြောင်းလေးပါဒေါသအိဒါမစ္စရိယကိုကိုစားပြီးတော့ဒေါသကြောင့်ကျွလုံးမဲ့သူစရကခုနပါအဘိနောအဲ့ဒါဒေါသကိုနိုင်ယူမှာလေးပါပဲဒေါသကိုနိုင်ယူမှာကလေးပါမေတ္တာကရုဏာမုဒိတာဥပက္ခဒါကြောင့်မို့ငါကလောကထဲကိုရောက်နေတဲ့လူတရားနေတိမဖြတ်တဲ့အခါမှာလူတွေနဲ့လိုင်းလျောညီထွေနေပြီးတော့ကုသိုလ်ဖြစ်အောင်ဖြတ်တဲ့ရဲ့လားမေးကြည့်တော့အဲ့ရဝင်းရမှာကုသိုလ်ဖြစ်တဲ့ဆိုတဲ့ပုံကိုထက်အဲ့ရမဝင်ခင်ကတည်းကကုသိုလ်ဖြစ်တဲ့ပုံကိုပုံမြတ်တာပေါ့တရားပြနေလို့ကုသိုလ်ရတာနဲ့ဆိုင်အများနဲ့နေလို့ကုသိုလ်ရတာပုံကောင်းတာပေါ့လူတွေကနေတရားပြနေပြီးကုသိုလ်ရတာကိုသိကုန်ယူရအဲ့လူမမသိဘူးတောင်းတဲ့နေတာဘာဆန်းမှာလဲအဲ့တော့မှစိတ်ကကောင်းကောင်းနေမှာကောင်းအောင်ပါ။ဒါကြောင့်မို့ကိုယ်စိတ်ကောင်းမကောင်းကိုယ့်ရဲ့ပြုမှုမှန်မှန်မှန်သိကျင်နေဆိုရင်လူတွေနဲ့စံသက်ခံရတယ်။လူတွေကချက်ချင်းပြစ်ထုတ်တာတော့မပြောရင်တော့နေမှာသူ့ရဲ့ပြုမှုကချက်ချင်းပြောင်းတယ်။ဒါကြောင့်ဟန်လုံးလို့မရတာလူပဲ။ပြုမှာပေါ်ရှင်ပြန်ဟန်လုံးလို့ရတဲ့လောက်ကကြီးရှိပါတယ်။ဘလောက်ကြကြလောက်မှလည်းခက်ပြော။အချိုးမပြည့်တဲ့လူကြတဲ့မှာဟန်လုံးရကောင်းရနိုင်မယ်။တကယ်ချိုးပြတဲ့ပုံကကြတဲ့မှာသူတို့ကောင်းဆောင်ဆောင်လို့မရဘူးအဲကြောင်ဟန်မလို့ပါနဲ့ကိုကိုကိုကံကောင်းခြင်းနဲ့ဆိုရင်ဟန်မလို့ပဲနဲ့တကယ်ကျင့်တဲ့ပုံကတရားဖြစ်အောင်ချိုးဆောင်ဖို့ဥကြည့်လေဒေါသဖြစ်မဖြစ်အိဒါဖြစ်မဖြစ်မေရှာဖြစ်မဖြစ်ကိုကစားဖြစ်မဖြစ်ဆိုလူကြတော့နေနေပြီတိမကိစ္စတကောဒါဆိုလူကိုရှောင်ပါလားမေ့ကြည့်ပေါ့တချို့ရှိတယ်လူရှောင်တယ်လူရှောင်လို့ကုသမရအောင်ဥကြည့်လေလူကြတဲ့ဝင်ကုသရတာအဲ့တော့ကျေးဇူးများလေ။အစင်းတဲ့ပုံပုံတွေ့မယ်၊ချမ်းသာတဲ့ပုံပုံတွေ့မယ်၊အလဲလဲပုံပုံတွေ့မယ်၊ကိုလိုပေါ့။တံစားတဲ့လည်းပုံပုံတွေ့မယ်။ဒါပေမဲ့အချိုးမပြေဘူး၊ဘလို့မပြင်းလို့များတဲ့ပုံပုံတွေတွေ့မယ်။ချမ်းသာတဲ့ပုံပုံတွေ့ရင်မုဒိတာပွားလို့ရတယ်၊ဆင်းတဲ့ပုံပုံတွေ့ရင်ကရုဏာထားလို့ရတယ်၊အချိုးမပြေတဲ့ပုံပုံတွေ့ရင်ဥပက္ခထားလို့ရတယ်။အော်။အလုံးအစင်ပြေတဲ့ပုံပုံတွေ့ရင်ကိုလိုပဲအစင်ပြေတဲ့ပုံပုံတွေ့မေတ္တာထားလို့ရတယ်။ဒါလူကြတဲ့သွားမယ်ရမယ်ကိစ္စ။ဘာဖြစ်လို့လူချောင်းနေတာတော့။လူချောင်းနေတယ်ဆိုတော့အခေါင်းထဲမှာသွားနေတယ်လူချောင်းလို့မရဘူးဘာဖြစ်လို့လဲဆိုအကုသိုလ်နဲ့နေတဲ့ပုံပုံမို့လို့အကုသိုလ်ဖြစ်မဖြစ်ဆိုတာလူတွေနဲ့စံတာရခွေးတွေနဲ့နေလို့အကုသိုလ်ဖြစ်တယ်တော့ပြောလို့မရဘူးလေကိုယ်ချစ်တဲ့ပုံပုံနဲ့နေတာကိုဒါကြောင့်ကိုယ်မချစ်တဲ့ပုံပုံကြတဲ့မှလည်းနေကြည့်ပါငါဘာလို့ဆိုပြီးသွားပါလဲချစ်တဲ့ပုံပုံကြတော့နေတယ်ကိုယ်ကိုအဟုတ်တယ်မလေးငါ့ကိုချစ်တယ်မင်းစိတ်ကူးမရင်နဲ့မရဘူးဒါကြောင့်တရားကလူတယောက်ကိုကျင့်ကျက်စေတယ်ဆိုတာက
ကိုရဲ့အကျင့်နဲ့ဆိုင်တယ်အဲ့ဒါကြောင့်သူကဗမာဝိဟာရမြင့်မြတ်တဲ့ပုဂ္ဂိုလ်တွေနေထိုင်တဲ့ပုံစံမျိုးနေတတ်တဲ့ပုဂ္ဂိုလ်တရားကဘာမှာနေလို့မရတဲ့နေရာမရှိတော့ဘူးအဲ့ဒါဆိုသူအမြင့်ဆုံးအောင်ပြန်မှဖြစ်တာဟုတ်လူလည်းမဖြစ်တော့နန်းလည်းမဖြစ်တော့ဘူးမြင့်မြတ်တဲ့ဘဝတော့ရချင်တယ်မြင့်မြတ်တဲ့အကျင့်ကိုတော့မကျင့်ရောမရဘူးမြင့်မြတ်တဲ့အကျင့်ကိုကျင့်မှမြင့်မြတ်တဲ့ဘဝရတယ်ကောင်းတဲ့အကျင့်ကိုကျင့်မှကောင်းတဲ့ကျိုးရတာမကောင်းတဲ့အကျင့်ကျင့်လို့ကောင်းတဲ့ကျိုးရမှာတော့နော်အဲ့ဒါကြောင့်ပြင်ကြပါပြင်ကြပါလူကိုရှောင်ဖို့စိတ်မကူပါနဲ့ဘုရားကအာဒေဝနာပါလားကိုချင်းတရားပြပြနေတဲ့ပုဂ္ဂိုလ်ပဲရှောင်ခိုင်းတယ်ဟုတ်ပြီနော်ကာကံနဲ့ရှောင်မယ်ဝစီကံနဲ့ရှောင်မယ်မနုကံနဲ့ရှောင်မယ်ဒီပုဂ္ဂိုလ်ကြောင့်ပြောရင်အခုတော့မရဘူးအခုတော့လွယ်ပါအဖြစ်ဘူးဒါပေမဲ့အဲ့ဒီပုဂ္ဂိုလ်တော့ကျန်တဲ့ပုဂ္ဂိုလ်ရှိသေးတာဟုတ်အဲ့ဒါလူကိုမရှောင်ပါနဲ့လူကြတဲ့မှာနေကြည့်လိုက်ပါငါလူဖြစ်ပြီလားသိကြည့်ခန္ဓာကိုလူဖြစ်ရတယ်လူဖြစ်တာမဟုတ်ဘူးခန္ဓာကိုလူဖြစ်ပြီးတော့ဆရာပြောမှလည်းလူတရိษံကိုတော့ပဲတဘိုးပဲကြည့်တဲ့လူတွေကိုလူတရိษံလို့တောင်းတယ်။ဒါကြောင့်မို့ကိုကဘာလဲသိချင်တယ်ဆိုရင်လူကြတဲ့မှာနေကြည့်လိုက်။ချမ်းသာတဲ့လူကြတဲ့မှာနေလို့တက်သွားပြီဆိုရင်ဆင်းတဲ့လူကြတဲ့မှာနေကြည့်အောင်။ဆင်းတဲ့လူကြတဲ့မှာနေတတ်ဖို့ဆိုမဟုတ်သေးဘူး။အဲကြောင့်လှော်ဆောင်နဲ့နေတတ်အောင်ကျင့်လိုက်မယ်ဆိုရင်ကိုယ့်ရဲ့စိတ်ကမြင်သွားတာပဲ။နော်။အရေးကြီးပါလေဗျာ။နော်။အဲကြောင့်မေတ္တာကရုဏာမုဒိတာဥပက္ခလေးလုံးကိုဒီနေ့ကစပြီးတော့မျိုးလုံးပွင့်တာနဲ့အသုံးချတတ်အောင်ကြိုးစားပါဒါမေတ္တာထားတာကရုဏာထားတာမုဒိတာထားတာဥပက္ခထားတာပါပဲအဆင်ပြေတဲ့ပုဂ္ဂိုလ်တွေ့ရင်ပုံပြီးအဆင်ပြေကြပါစေအဆင်ပြေတဲ့ပုဂ္ဂိုလ်တွေ့ရင်အဆင်ပြေပါစေလက်လက်တန်းစားတွေ့ရင်ဘယံကင်းကြပါစေကိုကြမှာစိတ်ချမ်းသာကြပါစေဟောအချိုးမပြေတဲ့ပုဂ္ဂိုလ်တွေ့ရင်ဥပက္ခသူကနဲ့သူဟောဘုမနိုင်ငံကိုချစ်နေသိကောင်းတာမဟုတ်ဘူးမေတ္တာပွားလို့မရပါကရုဏာထားရပါတယ်အမြန်ဆုံးအစဉ်ပြေကြပါစေ။နာဂိဖြစ်တော့ရတယ်ဟုတ်လို့မေတ္တာပို့နေကြတယ်ဘာမေတ္တာပို့လို့မရဘူးလေဘေးရန်ကင်းပါစေဆိုတာဘေးရန်မတွေ့ခင်ကဘေးတွေ့ပြီးရင်ဘေးကင်းဖို့လိုအပ်ပါတယ်ရန်တွေ့ရင်ရန်ကင်းဖို့လိုအပ်ပါတယ်ဆင်းရဲရင်ချမ်းသာဖို့လိုအပ်ပါတယ်ဒါကြောင့်မို့ဆင်းရဲတာတွေ့ရင်ချမ်းသာပါစေဘေးတွေ့ရင်ဘေးကင်းပါစေရန်တွေ့ရင်ရန်ကင်းပါစေဒါကကရုဏာအစင်မပြေတာတွေ့တိုင်းတွေ့တိုင်းအစင်ပြေပါစေဆိုစိတ်ကိုဝေးရသည်ကရုဏာပဲဒါကြောင့်ကရုဏာဆိုတိတိုင်းလဲလောတာမဟုတ်ဘူးအစင်ပြေစေခြင်းနဲ့စိတ်လေးဝေးလိုက်တာနဲ့ကရုဏာဖြစ်သွားတာအစင်ပြေတဲ့ပုဂ္ဂိုလ်တွေ့တဲ့တွေ့တိုင်းဝမ်းသာတဲ့စိတ်ကိုဝေးလိုက်တာနဲ့မူတိတာဖြစ်သွားတာဗျအဲ့တော့လူရနားမလဲကရုဏာမူတိတာဘယ်လိုမှမသိမဟုတ်ဘူးနော်ပြင်ထားနော်ဥပက္ခလည်းဒီတိုင်းပဲသူကနဲ့သူလို့စိတ်ထဲမှာထားပြီးရင်သူ့ရဲ့အကြောင်းကိုခေါင်းထဲမှာကိုမထည့်ရဘူးသူကနဲ့သူပါလေးပြောတယ်အလကားပါဘာပြောဒီကောင်ဖြစ်မှလည်းမဟုတ်ပါဘူးသွားမလုပ်နဲ့ဒါကြောင့်တရားကျင့်တယ်ဆိုတာကအရှိကိုရှိတဲ့လက်ခံပြီးတော့ကောင်းဆုံးဖြစ်အောင်ကြိုးစားတာသူမို့အာကုသို့မဖြစ်အောင်နေထိုင်တာကိုမှတရားကျင့်တယ်လို့ခေါ်တာပါဗျာဒါကြောင့်ဟန်လို့လို့မရတာတရားပါပဲเนาะအဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာမြင်လဲမြင်ရနိုင်ပါတယ်ကြားလဲကြားရနိုင်ပါတယ်ကြုံလဲကြုံရနိုင်ပါတယ်မြင်မြင်ကြားကြားကြုံကြုံမေတ္တာကရုဏာမုဒိတာဥပက္ခဆိုတဲ့တရားလေးပါးကိုလက်ကင်ထားပြီးတော့ဘုရားဖြတ်တန်နေကြပါစေအဲ့လိုဖြတ်တန်တဲ့အတိုင်းလည်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့ဘုရားဆာရှိတဲ့အရိယသူတော်များမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုဒ္ဓံအာဒနံစိရံတေတ္တုဘုဒ္ဓံအာဒနံစိရံတေတ္တုဘုဒ္ဓံအာဒနံစိရံတေတ္တုအာဒုသာတင်းတို့တင်းမှာများကိုကျမ်းမှာစိတ်ချမ်းသာကြပါစေ။